အခုကျွန်တော်ဒီပစ္စည်းကိုမောင်းမယ်ကျွန်တော်တို့ဒီလိုမိုးပေါ့နော်ဒီလိုမိုးလောက်ထားတယ်စတောက်ပါးတွေတရားထောက်ထားတယ်ဒီလိုပုံစံဒီမိုးဒီပစ္စည်းကိုမောင်းမယ်ဆိုရင်ကျွန်တော်တို့စပြီးချိန်ရတော့ချိန်မယ်ဆိုရင်အိတ်စင်တာဝိုင်းစင်တာလူကတော့မျက်စိထဲမှာကြည့်လိုက်စင်တာမှန်းသိတာပေါ့စက်ကိုတော့ပေးပြီးတော့သိရအဲ့ဒါမျိုးတွေလုပ်ပြရတယ်ဟုတ်ပါအဲ့တော့အိတ်စင်တာဝိုင်းစင်တာချိန်ပေးရမယ်ပြီးဓာတ်တွေချိန်ပေးရမယ်ဒီပုံမှာနော်ကိုဘယ်လိုစားမလဲပေါ့ဒါတွေကြတော့ကိုဆွဲမဲ့ပုံမူတည်တယ်ကို drawing solid word တို့ master can တို့ကိုဆွဲတော့မဲ့ချိန်မှာ origin ကိုဘယ်မှာထားမလဲဇက်ကိုဘယ်မှာထားမလဲဘယ်နှချောင်းဓာတ်သုံးမလဲအဲ့ဒါတွေက drawing မှာကြည့်ပြီးတော့အကုန်လုံးကိုကိုယ့်အောင်စဉ်းစားခုလို့ဆိုကျွန်တော်ကပြပေးချင်တာဒီကောင်ကိုစင်တာဘယ်လိုချိန်ရမလဲဓာတ်ဘယ်လိုချိန်ရမလဲပေါ့နော်ဒါကတော့ကျွန်တော်သိပြီးသားဖြစ်တယ်လေစင်တာဘယ်မှာဇက်ကဘယ်မှာဓာတ်ဘယ်မှာနောက်ပိုင်းကျမှ drawing ဆွဲရဘယ်လိုဆွဲရမလဲဘယ်လိုပစ္စည်းကိုထားရမလဲဆိုပြောပြပါမယ်နော်အခုဒါဆိုရင်ဒါချိန်တဲ့အတိုင်းဒါဆိုဒီတိုင်းလို့စီဒီလိုကွဲထွက်သွားတဲ့အထိကိုကထားပြရတယ်ပြန်ထုတ်လိုက်တဲ့ခါကျရင်ပြန်စီသွားပြန်ဝင်တဲ့ခါကျရင်ကွဲထွက်သွားအဲ့လိုလေးကွဲထွက်သွားပြီးမှသူကအဆင်ပြေတယ်အဲ့တော့ကျွန်တော်တို့ကလန်ပေါက်ဆက်တစ်လုံးလုပ်မယ်ဘာလို့လဲဆိုတော့တချို့ဆက်အစ်စ်တွေကကလန်ပေါက်ဆက်မလို့တခါတည်းကိုဆက်ထဲမှာပါတဲ့ဘတ်တန်ကိုနှိပ်ပြီးတော့ကိုချိန်လိုက်ရုံပဲချိုးဆက်ဟောင်းနေကြတော့စင်တာကိုဘယ်လိုချိန်ရမလဲဆိုတော့သိဖို့အရေးကြီးဟိုကမချိန်တတ်လို့ရှိရင်အဆင်မပြေဘူးအဲ့တော့ G code တို့ M code တို့ T code တို့အဲ့လိုမျိုးကိုကလောက်တော့မယ်ဆိုရင်ဒီဆက်မှာ MDI ဆိုတာရှိတယ်ဒါဆက်ကတော့တိတ်မမြင်ရဘူးဒီဟာဆို MDI လို့ခေါ်တယ်နော် MDI လေးကိုနှိပ်ပြီးလိုက်မင်းလင်းပါမယ် MDI program နှိပ်လိုက်လို့ဒီမှာ 0.00% နဲ့တွေ့ပြီဆိုလို့ရှိရင်ဒါအဲ့ကွက်ထဲမှာရိုက်ထည့်လို့ရဒါပေမဲ့တခြားကွက်မှာဆိုရင်ရိုက်ထည့်လို့မရအောင်အဲ့မျိုးကြိုင် program ကိုပြန်နှိပ်ပေးရဒီ program လေးကိုပေါ့နော်ဒီမှာ program လေးကိုပြန်နှိပ်ပေးရမယ်အဲ့တော့နှိပ်ပြီးသွားရင်အကွက်ပေါ်လာပြီဆိုရင်သူဒီစင်တာချိန်တဲ့အတန်ကိုအဖက်ကြီးအများကြီးလဲလို့မရ900လောက်လဲရတယ်ငယ်လို့1000 2000 3000အဲ့လိုလဲလိုက်ပြီဆိုတာ ਨੇ သူ့ထဲထဲမှာရှိတဲ့ supply က6ပြီးရောပြုတ်ထွက်သွားတယ်အဲ့လိုကြရင်အသိဝင်ရမှာပေါ့နော်အဲ့တော့ကျွန်တော်ရိုက်မယ် M3 S 900 EOB ထည့်ရဘို့ဘော M ကုတ်ပဲဖြစ်ဖြစ် G ကုတ်ပဲဖြစ်ဖြစ် T ကုတ်ပဲဖြစ်ဖြစ်အကုန်ထည့်မယ်ဆိုလို့ရှိရင် EOB ထည့်ကိုထည့်ရနော်ပြီးရင် insert ဆိုတဲ့ခလုတ်လေးကိုနှိပ်မယ် insert ငယ်လို့ insert ကိုနှိပ်လိုက်ဆိုရင်ဒီဟာစာကဒီအပေါ်ကိုရောက်သွားတယ်အဲ့အခုထပ်စစ်လို့ရနော်ရောက်ပြီဆိုတာ ਨੇ cycle step ကိုနှိပ်မယ် cycle step ကိုနှိပ်လိုက်ပြီဆိုတာ ਨੇ ဒီမှာ level white ဒါ level white ဆိုတာ ਨੇ ဟိုနောက်ထပ်ဒီမှာ handle ကိုယူမယ်ဒီ handle ကသူ့ဘာသာသူ handle ကကိုလိုတဲ့ဟာကိုကိုယ့်ဘောက်ကိုသုံးလို့ရတယ် handle ဒီ handle ယူလိုက်ပြီ handle ကိုယူလိုက်ပြီဟုတ်ပြီဒီမှာလဲ handle ဆိုတာရှိတယ် handle ကိုထားပေးရအဲ့တော့မှဒီခလုတ်ကိုသုံးလို့ရှိတယ်တကယ်လို့မထားဘူးဆိုလို့ရှိရင်ဒီ handle ကိုမထားဘူးဆိုလို့ရှိရင်ဒီခလုတ်ကသုံးလို့မရဘူးเนาะအဲ့တော့ handle မှာ HYZ ဆိုတာရှိတယ်ကိုအသီးလေးကိုပြောင်းပြီးတော့ကိုရွှေ့ရုံပဲဒါဆိုရွှေ့နေပြီเนาะခုလို့လည်းကျွန်တော် Y ကိုချိန်တယ်ထိလိုက်စီနေတွေ့လားအဝိုင်းကြီးထက်ထိကွဲသွားပြီအဲ့လိုကွဲသွားပြီးရင်ကိုကပြန်ထုတ်ပေးရပြန်ထုတ်ပေးရထုတ်လိုက်တဲ့ခါကျရင်သူပြန်စိတ်သွားတယ်အခါကျရင်ပြန်ထက်1 2 3ဆိုရင်သူကပြန်ကွဲတယ်အဲ့တော့2လောက်ပဲပြန်ထုတ်1 2ပြန်ထုတ်လိုက်ဒါဆိုရင်ဒါကွက်တိပဲငယ်လို့3ထုတ်လိုက်တဲ့ခါကျရင်ပြန်စိတ်သွားအောင်အဲ့လိုအရှင်တွေကိုကိုကလိုချင်တာလေအဲ့တော့ကိုကဒီမှာကွဲဝိုင်းဆိုတာ ਨੇ
post ကိုနေပြီးရင် real absolute reality all ဆိုတာရှိတယ် zulu ကဟိုဆက်စားတဲ့အချိန်မှာသူ့ရဲ့ deep တွေဘာတွေကိုမှန်လားမမှန်လားစစ်တဲ့ဟာ reality ကြတော့ကိုကြိုက်တဲ့ဟာကို reality ကြတော့ကိုကြိုက်တဲ့ဟာကိုပြောင်းလို့ရတယ်ဥပမာကျွန်တော်ပြောင်းလို့ဆိုရင် y origin exit ဒါဆိုရင်0ဖြစ်သွားပြီစောနာကနံပါတ်တွေနဲ့ရှိနေတဲ့ဟာအခု0ဖြစ်သွားပြီဒါဆို0စမှတ်လိုက်တာပေါ့စမှတ်ပြီးသွားပြီဆိုကိုကဒီဘက်မျက်နှာပြင်ကိုထိပြီးသွားပြီဆိုရင်ဒီဘက်မျက်နှာပြင်ကိုပြန်ထိရဒီလိုပဲထိလိုက်ပြီထိပြီးသွားရင်ပြန်ထုတ်မယ်တစ်ထည့်နှစ်ထည့်ဒီကောင်ကနှစ်ထည့်နဲ့စီသွားဟုတ်လားအဲ့တော့တစ်ထည့်နှစ်ထည့်ပြန်ဝင်ပြီးတစ်ထည့်ပဲပြန်ထုတ်ဟုတ်ပြီဒါဟိုဘက်ထိပြီးသွားပြီဒီဘက်လာထိတယ်ထိတဲ့ဟာမှာနံပါတ်ဘယ်လောက်လဲကိုယ်ထိရတယ် y ဟို y ချိန်နေတာကို 153.5 အဲ့တော့ခဏပေါင်းဆက်လေးနဲ့ခဏပေါင်းဆက်နဲ့153.5 အစားနှစ်ဒါဆိုရင် 86.75 အဲ့တော့ဇက်ကိုအပေါ်ပြန်တက်ပေးနိုင်မယ်ပြီးရင် 86.75 သွားမယ်ဟာလားဟုတ်ဒါဆိုရင်ဒီပစ္စည်းရဲ့စင်တာမှာဒီအတန်လေးရရှိနေဒါပေမဲ့ကိုပဲသိတာနော်နမန်းနဲ့ကြည့်ပြီးကိုပဲမြင်နေရဒါပေမဲ့ကိုတကယ်တမ်းစက်ကိုပေးသိစေချင်တယ်ဆိုရင် offset ကိုနှိပ်မယ်နှိပ်လိုက်ရင်ဒီမှာဒီလိုအကွက်ပေါ်လာတယ်အဲ့တော့ကို G54 G55 G56 ဆိုတာရှိတယ်ဒါတွေကဆက်တစ်ဆက်ပါခုံတွေအများကြီးထားပြီးတော့ပစ္စည်းတွေအများကြီးထားပြီးတော့တစ်ခုချင်းစီကိုမှတ်ပြီးတော့တစ်ခုချင်းစီကိုစားလို့ရတယ်အဲ့တော့ကျွန်တော်တို့အခုသုံးပါ G55 G55 ဆိုတော့ y0 point လေးရှာပေးလိုက်ရုံပဲအဲ့တော့ y0 point ပြီးရင်ဒါမေရှာဆိုတာရှိတယ်မေရှာဆိုတာရှိတယ်မေရှာကိုပေးလိုက်ရုံပေးလိုက်တဲ့ခါကျရင်ဒီမှာနံပါတ်ပြောင်းသွားတယ်259.65 minus 259.65ဒါဆိုရင် center y center ပြီးသွားပြီစက်ကတိသွားပြီ y center ဘယ်မှာလဲဆိုတာပစ္စည်းရဲ့ဘယ်မှာလဲဆိုတာစက်ကတိသွားဟုတ်ပြီအခုအဲ့ကိုပြန်ချိန်မယ်ဆိုရင် post ကိုပြန်တယ် h သွားတယ်လို့ပဲအလားတူပဲထိမယ်ကွဲထွက်သွားအောင်လုပ်မယ်ကွဲသွားပြီပြန်ထုတ်မယ်1 2 3မှစီပါတယ်3မှစီတော့ပြန်ထည့်မယ်3ခုနှစ်ခုပဲပြန်ထုတ်ဒါဆိုရင်ဒါပြီးသွားပြီ h ကို0မှတ်မယ် h origin exit 0ဖြစ်သွားပြီဟုတ်လားအဲဆိုလို့ရှိရင် z အပေါ်ပြန်တက်မယ်ဒီနေရာပြန်ထိမယ်နောက်တစ်ဖက်ချမ်းကိုပြန်ထိရင်လည်းလိုပဲကွဲထောက်သွားပြီဆိုရင်ပြန်ထက်1 2 3 4 5ချမ်းမှာသူကစီအဲ့တော့5ခါပြန်ထက်4ခါပြန်ထုတ်3 4 1 2 3 4 1 2 3ဟာလားအဲ့တော့ဒီဝိုင်းဆိုလို့ရှိရင်သူ့အားဘယ်လောက်လဲ156ကိုတော့ဝတ်မယ်156အစား2 88ရအဲ့တော့ဇက်အပေါ်ပြန်တက်မယ်ပြီးရင်88သွားမယ်ဟုတ်ပြီဒီဆိုလို့ရှိရင် offset
offset နှိပ်မယ်နှိပ်ပြီးသွားရင်ဒီမှာအကွက်ပေါ်လာဒီမှာ HYZ ရှိတယ်လေဟုတ်တယ်မလားအဲ့တော့ H ကိုအပေါ်တင်လိုက်ခလုတ်လေးနဲ့ဒီမြားလေးနဲ့တင်ရမှာနော်တင်ပြီးသွားဆိုလို့ရှိရင် A 0. မေရှားဆိုတာမျိုးနှိပ်ပြီးတယ်မေရှားဆိုဆက်ကိုတိုင်းခိုင်းတာပေါ့နော်သူ989.55 8ကနေ989.5001ဖြစ်သွားပြီတဲ့လားဒါဆိုဆက်ကတိသွားပြီအဲ့စင်တာ Y စင်တာဆိုတော့ဆက်ကတိသွားပြီအဲ့တော့ဒီပစ္စည်းရဲ့စင်တာကနေသူစပြီးတော့ဆောင်းတယ်ပစ္စည်းဒါစင်တာချိန်ပြီးပေါ့နောက်ကြလို့ရှိရင်ဓာတ်တွေချိန်ရမယ်ကိုစားမဲ့ဓာတ်ကဘယ်နှချောင်းရှိတယ်3ချောင်းလား4ချောင်းလား5ချောင်းလားဘယ်နေရာမှာချိန်မလဲဒီနေရာမှာချိန်မလားဒီနေရာမှာချိန်မလားဒီနေရာမှာချိန်မလားအဲ့ဒါကိုကိုပေါ့စဉ်းစားပြီးတော့ဘယ်နေရာမှာချိန်သင့်လဲဆိုတာဘယ်နေရာမှာလှုပ်သင့်လဲဆိုတာကိုကစဉ်းစားအောင်